不了了。给打扰，我办有生活看没？当我吃这里当个里边咯，给完了吧？喏，当个里三百楼沙包边咯，完了吧？我办不个西瓜的，先等下吧。来，我嘛，给这边个让我办，后边个让当个里三百那排悠悠图巴萨奥康不会怎么办喏？打扰我办有我们生活个的。当年的十几个人老的心里烧鸡了没有搞嘛那当年完了吧完了吧 OK 明了吧别给我半夜别先喂我，别在这煮腊八片，那当年里这么这把味煮腊八片。搞嘛，那我半夜煮吧。腊煮吧。给我半夜啥味干了？白煮了呗，那煮腊八片。ကျလေးကငါပိုင်းနဲ့ fry ပွဲတည်ကြွားလိုက်တာအခုကြီးမတိတ်ကြသေးဘူးပဲနော်မတိတ်ကြသေးဘူးဆိုတော့ तू ဘောစီကသူ့စီဖုံးမဆက်သေးဘူးပဲနော်ပတ်စံကိစ္စ तू ကသူ့စီငါပိုင်းစီပတ်စံရောက်မှကျွန်တော်ငါပိုင်းတစ်ဆင့်ပြန်ပြောမှကျွန်တော်အဲ့ကြမလားပို့ရပါရင်တရားလုပ်ပြီးမှရမှာနော်အပုံစံမိမိတားငယ်ကဲ3လက်ပါတားငယ်လေးတမတ်တက်သွားပါပြီပဲနော်တားငယ်လေးရဲ့စကေးကတော့တော်တော်ကြီးကိုဒီနှစ်ပိုင်းထဲမှာတိုးတက်လာပါဗျာနော်ဝါဝါ2 2 3 3 ရတန်းကြီးတော်တော်ကြီးကိုပြည့်တယ်ဗျနော်3လက်ပါဗျနော်ပွဲမစားခင်မှာတော့ငပိုင်းဘက်ကပဲဂျေးတွေထွက်နေတယ်ဗျနော်အခုလောလောဆယ်တော့3လက်ဖြစ်သွားပြီနော်ဂျေးတွေကတော့မထွက်တော့ဘူးထင်တယ်ဗျနော်3လက်ပါကောင်းပါနော်ငပိုင်းလက်3ပါဟုတ်လေလက်3ကောင်းပါနော်တားငယ်3လက်ပါတားငယ်ဖွားရရတော့ဝါသနာရှင်တွေလည်းမြင်တွေ့ရတဲ့အချိန်မှာနော်စီးတယ်ပဲနော်ဖွားရရဆရာလေးကငပိုင်ဝမ်ဘဖြစ်လာမသိသေးပါဘူးနော်ကောင်းပါနော်လက်3ပါရှင်ကွင်းယူ3ရတယ်เอ๊ะตะๆเล่มมาลิทับอยู่ทับอยู่เล่มมาลิซิงกวินอยู่ตริยาเลยท้ายหยอดนี่เลยเห็นแล้วเลยกว่าเนี่ยเตยดอกลาลิอ่ะเปลี่ยนละแกเด้เก้งไปซาเปตะโลปอกบิเนาะ1 3บา1 3เก้งไปซาเปตะโลทับปอกเปลี่ยนบิเนาะ2 3บา2 3ပါ2 3ပါကဲငပိုင်နမတားငယ်လေးတို့3မတ်တားငယ်ဘက်ကခြေတွေပြန်ထွက်နေရပြီနော်အဲ့တော့ဖြစ်စင်တာဖြစ်မှပြင်လာမယ်အေးပါကွာထပ်ဖြိုးကြီးတိုင်းပတ်စံနေစုကွာနော်အိမ်ုံလဲပို့ကွာမင်းအမကြီးပဲအလုတ်တော့လုတ်ပြီးတော့အမကြီးပဲပြန်မပြုံးနဲ့ပြန်မဖြုံးနဲ့ကွာနော်ဘာလဲငါလည်းငါတော့ပြုံးပြီးတော့ငါတော့ငါတော့ဟုတ်ပါရဲ့အဲ့လိုပြောတယ်တတိယဝါးတတိယဝါးကဲတောင်းတော့ငါတော့ငါရဲ့တောင်းတော့ငါတော့ငါရဲ့အင်းနဲ့
ngà bài nó tu sao biết anh ấy được rồi vậy nó cái ngà bài nằm ở tang ấy tôm mà ba two three ba biết em không có lẽ là nó tang ấy nấu xí anh ấy xin khỏi là yes sir luôn mà vậy nó three two ba biết three two tang ấy tôm mà ngà bài nằm ở ba có mà nó ngập bài tru tri ba ngập bài năm mươi tám nghìn lít tôm mà bà biết đã rồi sao bên năm phải yêu yêu thu ba sáu ao khăn bơi gì mà nó tru tri ba có mà nó tám nghìn tri tru ba sẽ đâu cho nó đi vào cửa là nó lâu mà phao không được không mà nó ngập bài two three ba cô bác à sao bây giờ lại ngập bài mà bao vậy quê rồi mía rồi nó đi à cái ngập bài năm mươi tám ngày lễ tôm mà ba có mà nó tám ngày xem ông xem khổ à cho tôi yêu kia vào để khai lý bảo nó tám ngày liền three two ba chúng nó trồng chua vậy mà biết đâu giờ là chúng nó lên có lại nó kê tăng nghe sao bây giờ thua nó trả lỗ bao vậy nó phố chú và nó nhập nó bay nhà nhà lại nên mà tổ yêu đi trả nó lại bên nào mà bao vậy nó phố chú và kê tăng nghe lên lê mà nó bay năm mà bà biết phố chú và có mà nó ngập bài chú phô bá ok ngập bài nằm mà ta nghe lê mà bá chú phô ok ta nghe quên lê lo gặp chế đê bí xô rồi ngập bài xe mà thả lại này không biết nó đi lo rồi xe thả lại này nó trầm mắt trầm mà biết nó quên lê lo gặp này bố quả nó có mà ta nghe mỗi châu mà quỷ mà châu bảo quỷ nó phố chú bá cái ngập bài này cái gì quê qua phía đó phải chú phía đó rồi nó tăng nghe tầm mắt ra tiệm đi phải chú bá cái tăng nghe đi ngắm mà ngập bài nằm mà bảo biết nó alo à quên mất cái mà ngập bài này về chạy chạy rồi nó tại mà lấy hú lô lô gì thì tham vào tăng nghe rồi ngắm mà giàu vậy nó ngập bài nằm mà bảo chú phải bảo xong rồi xong rồi xong rồi vừa bị xong rồi này ở đâu rồi cái ngập bay yêu thua đâu quê qua mình nó phải chú đó cái tăng nghe lý ngắm mẹ ngập bay nằm mà bà có lại được nó tăng nghe sao bây giờ cô bà nó ngập bay có mà yà lý được cái có mà nó chú phải bà tăng nghe sao bây giờ cái tăng nghe lý cái giá tăng này hầu đẹp bây giờ mê lý là hầu đẹp bây giờ hầu mà mê lý xí bảo nó chú phải bảo đi là ngã vô đi là cái ngã bay hết sao biết lâu bao qua phía đây rồi three five bảo three five bảo bây giờ nó mê cái là bảo bây giờ cái three five bảo ngã bay chậm mất chậm bảo đi có mà nó tăng nghe five three bây quên lên rồi cho nó trang của mà quỷ nó nia quẹt tì ra khi ông ngà lên bài xin của mà nó trang của mà bà nó nia quẹt tì ra khi ông ngà lên bài và xin của mà nó cái tăng ấy lên sao bây quỷ để nó three five cũng ngập bài ba trên đi rồi three five bá cái ngập bài ấy yêu thua lại quỷ qua bên nó five three bá bài yêu thua tay mình thua được bên nó tụi có mà nó fight three three fight
ဒီမှာနေနေကောင်းတယ်။အဲ့ဒီကျွန်တော်မှတ်မိတယ်။ဒီမှာငါရှိတယ်ရ။မှတ်မိရဲ့နော်ကိုကြီးနော်။ဒီဘက်နဲ့ငါတို့ခွင်မဲတို့ကိုကြီးနော်တတိလာသွားမယ်။အေးစပတ်ပေါ်မှာတူတူစီးခဲ့ဘူးမှတ်မိရဲ့ဘူးနော်။အောင်ကောင်းပါဆို။ကောင်းပါနော်တားငယ်။ Fight 3ရှင်းခေါ်အားရီ။ဖဝါပုတ်ရှင်းနေရတကယ်ကိုကောင်းတယ်နော်တားငယ်လေး။ Fight 3ပါ။ခရီးကြီးတားငယ်လေး။မဟုတ်ပါဘူးနော်။ဆရာလေးမင်္ဂလာပါဟုတ်ကဲ့အကိုကြီးမင်္ဂလာပါဗျဝေးကဲတားငယ်စပိကလည်းဝေးွားပြန်မယ်နော် 5-3-3-5 ပါထောက်ကြံ့ဝင်မှာတဲဝင်မရှိတော့ဟုတ်ကဲ့အကိုကြီးမရှိသေးနော်ရှင့်တို့တင်ပါလိမ့်မယ်ပို့ရကျွန်တော်တောင်ဝီရောက်နေလို့ကကဲငပိုင်းစပိကလည်းပိုက်တိုးွားပြန်မယ်နော် 5-3 ပါ 5-3 ကောင်းပါနော်ငပိုင်း 3-5 ပါပြန်ချလာ။အေး။အင်းငါပါ။အေး။ဟဲ့။မင်းပြန်ချလာ။ဟဲ့။ငါပိုင်မလဲ။ဒါ။ဝေကဲတာငယ်လေးရဲ့နှစ်ထပ်ပုံရှင်ရတော့ဝေးဝဖြစ်တော့4 5ဖြစ်သွားပြီနော်။ငါပိုင်တမတ်တက်ပြန်ပြီ4 5ပါ။တာငယ်လေးဘက်ကရှိလားမရှိတော့ပါဘူး။54ပါတကယ်ကိုလင့်မြန်လုံးတဲ့ကစားသမားလေးပါเนาะတားငယ်လေးကတားငယ်လေးရှင်းခေါ်တတ်ရှင်းတော်တော်မိုက်တယ်ဟုတ်တယ်ကိုကြီးเนาะကဲတားငယ်လေး9မှတ်9ပိုင်4မှတ်ကောင်းလိုက်တော့เนาะစာပြုတ်ကလည်းကောင်းပါเนาะ9ပိုင်ပိုကောင်းပါเนาะ4 5ပါအစီရင်တက်ခဲ့ခြင်းတားငယ်လေးရှင်းခွင်းတင်ရမှာမရောဘူးစာပြုတ်ခန်းအားလေးတင်ပြအောင်မယ်ဘုရားရိုက်တော်မူကျူရတဲ့ညမှာဟုတ်တယ်ပေါ့4 5 5 4ကဲတားငယ်လေး9မှတ်ငပိုင်4မှတ်ပါကြဲဖို့အဲ့တော့လို့ပါလိပွဲကြာနိုင်ပြီမဲ့လေဒီပွဲမျိုးရကြည့်ရခဲ့ပါဗျာနော်ကဲတားငယ်လေးစပေးဝေးွားပြန်ပြီနော်4 5ပါအဘကကဲတားငယ်ရဲ့ပုံရှင်ကတော့ဝေးဝါဖြစ်တဲ့အတွက် fight off ဖြစ်သွားပါပြီနော်အမတ်တူသွားပါပြီနော်အောင်ကလူငယ်ကစားသမားလေးဘယ်သူကောင်းဆုံးလဲအဲ့ဒါလူညမ်းကြည့်ကြလူငယ်ကစားသမားလေးဆိုလူငယ်တော့ဘယ်အသက်ကရှိတယ်ကိုနော်အသက်အရွယ်က25အောက်လားအပုံတယ်နော်အများကြီးပဲတောင်းပါတော့ကိုယ့်ကသူလိုက်လိုက်ကောင်းတားငယ်လေးကကဲငါမတ်တူໄວနော်ငါပိုင်ငါမတ်တားငယ်လေးငါမတ်ပါကဲငပိုင်ရဲ့စာပေတလုံးပေါဝါဖြစ်တဲ့အတွက်6-5ဖြစ်သွားပြီနော်ဒီချိန်မှာတော့ငပိုင်ရဲ့မထိုးတက်ထိုးတက်ယူထိုးရပဲကလိပါမလားဆောင်းရစောင့်ကြည့်ရမလား6-5ပါ6-5ပါကဲငပိုင်ရဲ့စာပေပိုက်ကျိုးရနော် 5-6 ပါကဲတားငယ်လေး9မှတ်ငပိုင်ရှောက်မှတ်ပါဗျာနော်ကဲတာငယ်ရဲ့စာပေကတော့ငပိုင်ရဲ့ညာလိုင်းထဲမှာတလုံးပေါဝါဖြစ်တဲ့အတွက်စစ်အောဖြစ်သွားပါပြီဗျာထင်းသေးနေအဲ့တော့မင်းကြီးထင်းသေးစစ်အောပါလိုရင်ပတ်ပြီတော့ပတ်ပြီတော့ပတ်ပြီတော့ကဲကြီးတော့ကစားပြီစစ်အောပါကောင်းပါနော်ငပိုင်စစ်အောပါဘလို့ဒါတမတမခဲရဲနေတာမင်းကြီးလုံးမလို့တာဘူးလားစစ်ဖိုက်ဟဲ့ဒီကနေတော့စီးပေါ့ကွာရတော့လေပါတရတယ်မဟုတ်ဘူးကဲငပိုင်ရဲ့စာပေကတော့ဝေးွားပဲမနော်စစ်အောကောင်းလိုက်နော်စာပေကလည်းကောင်းပါနော်ငပိုင်စစ်အောပါနော်တေကတော့ဆက်လိုက်ရအောင်အောင်ကောင်းပါလေစစ်အောပါဗျကိုငပိုင်ကြားသွားတယ်ဆရာလေးသူတိတ်မခတ်တာကြားသွားတယ်ဟုတ်တယ်ဖိနီလေးနဲ့ဝေးွားတယ်နော်ကဲငပိုင်စာပေကတော့ပိုက်တိုးွားပဲမနော်စစ်အောပါအဲ့ဒီရိုးရိုးအားနဲ့ဟုတ်ပြီလားနပနပတ်တာပဲတနကျွန်တော်ရှိပါလေဘောဖြစ်လို့ရှိချစ်တဲ့ကောင်းတဲ့ပွဲပွဲပါကောင်းပါတော့ငပိုင်စစ်အောပါဒီကတင်ကိုလုံးလေးကဲငပိုင်ရှောက်မဲ့တန်းငယ်လေးရှောက်မဲ့ပါစစ်အောကောင်းလို့ပါတော့တကယ်ကိုပိုက်တန်းလေးပေါ်မှာချင်းလုံးတော့မတိုက်ရက်နေပြီးတော့ဒီဘက်ကိုပြုတ်ကြပါတယ်တော့တကယ်ကို
sit over, you know, and the power pipe was in the cave lava, no sit over. Okay, Tangale Sabigale, we were, you know, Nabayale Sabi, you two take Matuda through Tangale, Chuana, Kongla, Maho, you know, Yara, through you two here. Okay, sit over. Có mà nó tăng ấy, CO. Cái thì bữa nay liệu lấy cháu ăn là xin này, mình gửi chỉ chú liệu xe lên là cùng mình liệu nó. Cái tăng ấy lấy sao bây quý quá mình nó CO bá. Có lấy là nó chắc chi ra lên. Vì chỉ dòng phỏa thấp của nó tăng ấy lên nó chắc rồi. CO bá. Okay, kau cuma itu yang ngaji, piang tu, ngaji cina orang naik piang, cina orang satu mesti orang mati lupa piang, no? Kau tanggil siapa kalau pay macam cobi piang, jangan se over. Yalah, yalah ya. Se over. Kau ni dah apa piang? Kau tanggil ye pucin atau pay curah piade dua, seven sip cip dua piang, no? Apa? Dua piang sih. Seven sepuluh dua babi. Ngapain kau nama tangan ni show apa? Jiji macam ni. Tangan kau macam ni. Kau nama kau ni apa dah? Kau ni jangan nampak kau ni. Six seven apa? Pun dia dah buat sama. Cilu kau ni apa sih? Kau ni apa? Kau tangan ni show apa? Ngapain kau nama six seven? Mewah bi tangan, kau mana? Seven op itu apa bi? Tangan leh cuma tapi aku nama cuba aja no. Seven op. Kau orang siapa ni? Nelayan slow api ni, hoki kui no. Kau aku nama cuba apa bi? Kau leh no tangan di sapa kali? Kau mana? Seven op apa? Jinnya kui apa? Kau leh no pan leh. Seven op apa? Nih tangan leh yuru kan? No, no. Seven all. Okay, ngapain sabi? Seven over. Jadi weya, no tangan ye. Kawari ada keu. Dulu-dulu sepian lah, no dikali ya le, kau ni, no seven over dah tu ye meja mau ulai kapi ya, no ngapa ya kau mah? Kau mah, no seven over. Okay, kau nama dua. Kalau kau dah ingat songtam le, jono dulu songji mah, no seven over. Kau ni jono tangan le, ni cuci ya le. Seven over. Ngapain Friday buat macam ni lah? Okay, kau ini macam ni, no? Kalau leh so, apa kah? Ngapain buat dia pasang meluai lah, no? Ngapain pasang meluai lah? Macam tuah cenderuji. Terimpu macam cenderuji sen lima atau tujuh macam apa macam ni, no? Seven over. Tangan ye, naga ibu kain bahari ni lah. Okay, betul tak tahu? Naga tu apa ye luar di? Wujud saya biar aku yang mana ni gua lupa nama dia, no? Kita nak kena korang, no? Seven over. Ada contohnya kena wen apa, no? Contoh. Kita tanggil sabi. Tangan ni kau nama, ngapain kau nama ni boleh pihon sahwi, no? Kau nama apa? Kusi, nasi ngapain terus jalan tu? Kau ni, no ngapain mian ni, no seven over. Tangan ni sahwi tujuh ni kau ni, no? Siapa ni ngapain kau bicara lagi? Alu panen gue, no? Seven over. Okay, eight seven pit drive, you know. Ngapain ya sabit the long kali biar shipment ngapain side chain wire, you know. Eight seven ba. Eight seven ba.
ပြိတ္တရအများကြီးပြိတ္တရကောင်းလိုက်တယ်နော်တားငယ်7 8ပါ7 8ပါကဲတားငယ်လေးစားပစ်ကဲတားငယ်စားပစ်ကတော့ပိုက်ကျိုးတယ်နော်8 7ကောင်းလိုက်တယ်နော်7 8ပါတကယ်ဦးမြန်ဆန်လုံးတယ်နော်ပေါ်ရည်တားငယ်เอ้ย7ขอจนนอกตาเนี่ยอืมก็มาเนาะงปาย7 8 8 7อปายเนี่ยฟาสต์บอลยันไม่แม้เลยอำแมกก็รอไม่ตั่นอ่ะเนาะฮันตาท่าไล่เนาะงปายก็มาเนาะตาไง7 8ป่ะตางเหรอ9หมัดงปาย10หมัดป่ะ9หมัด10หมัดป่ะเปียเอ้งปายเอ้กองไก่ชิงรอไปมาจ่อราผิดตัวไอ้อ้อป่ะเปียตางเหรอต้านออกป่ะไอ้อ้อป่ะไอ้บ่ากูที่ตองมาจับเปลี่ยนคัดจ่าออกมาล่ะไอ้อ้อป่ะก็มาเนาะงปายไอ้อ้อตางไงไปกันสิเอ้ยๆกุ้ยไว้ตางไงไปกันสิสิโพสิเกไอ้อ้อบ่เนาะยะเด้ก็มาเนาะตางไงเลยไอ้อ้อบ่ဘွဲရတော့တကယ်ဟုတ်မြရတယ်လို့ပြောမယ်เนาะတကယ်ဟုတ်တားငယ်စားပြီးယူတို့တိတ်မထိုးတော့ဘူးเนาะအဲကြောင့်မလို့ဟိုဘက်ကလည်းငပိုင်းလည်းထိုးတက်လာရတော့မဟုတ်ဘူးဗျတားငယ်လေးထိုင်းကနေအားပေးနေပါလေဟုတ်ကဲ့ပါဗျကဲအိတ်အောပါငပိုင်း10မှတ်တားငယ်လေး10မှတ်ကောင်းပါเนาะတားငယ်အိတ်အောပါเกไอ้อ้อ10แมตดูบาตางเอซาเปก็รอไปตูวะเปมิเนาะไอ้อ้อบาเปกาวมาเนาะไอ้อ้อบาเนี่ยเอาลงอ่ะยูทูบไม่ซ่อตะกูอืมยูทูบซ่อตะเลยเปเนาะซาเปอ้าเน่ดาเนาะเนี่ยเอาลงอ่ะซาเปอ้าเน่ดิเสร็จไปอ่ะไปดาวเนี่ยกูไปอ่ะไปดาวมาไปอ่ะไปอ่ะน้าต้องอยู่มั้ยน้าต้อง4ต้องอยู่มั้ยสร้างลุยอ่ะงั้นดิตอกจาซาเป็นแท้ๆหมู่กองนี่ฮอกแกกูอีกูทุ่งนี่เกย์10หมัดดูบาตางเกลีซาเป็ดตางเกย์10หมัดงปาย10หมัดปวยเปลี่ยนซะบาย่ะเกตางเอลีซาเปก็รอเวว้าเปลี่ยนเนาะไอ้ออบาเ
哎，好吧。搞来着，那单的，哎，好吧。给单的，啥别个罗，来嘛嘛，这楼啥包皮喏，来，哎吧。这个啥别的罗。没了你们这龙的包着那当然有个办法来哎吧哎来吗啊把你到家陪你的我有没有骗你吧那骗你就能够不杀你那点比吧那陪你陪你把老鸡还帮人们喏搞嘛那当然的来哎吧当然有用二的给我龙那边比绵山的喏，给我来哎，给当个啥比个咯？威华的喏，哎来嘛，啥比的咯？这给我哎来来哎吧，给当个姑妈，我办什么吧？没变没，搞嘛嘞？当个嘞，当哎吧？我半夜偏心我说当个嘞，龙蛇比较他妈油啊，变那当哎吧，变那得给我搞么呢？路上面呢，那地龙啊咯，他妈压不嘞？过路的面对也他妈那得给么乱吧？变那啥被油出去的着？当哎吧？给当个嘞，啥被个罗白跳比较龙跳跑啊？变那来吧哎吧？来吧哎吧？给当个六十的嘛，我办什么办法呢？刚来整了三百个。没完没。给多哎一批多呢。当个呀咯，他妈吃的比我生他妈要娃远咯，多哎一帮。当个生他妈我办什么包？没事，没变没。给好一批多呢，当个呀咯，都也三百在爱呢呗。他妈有娃了，我说呢，十多妈要娃呢，好一帮，好一帮呀。高嘛，那个白，哎，好吧。这里在当里，今天没投入啊。白这个干不一啊，没好吧，人干不完不完。高来着，高来着，高来着，那当的这给我，对面的靠边，那他不玩这给我高么了呢？喏，好，哎吧。给当个嘞十多万，我办什么吧？好，哎吧？年来着，那啥子个？哎，好吧？我办啥呗？啥呗？别的理他了没？好个吧，贵呢，大嘞，土嘞，啥呗？也着，高嘞，高完了，那么高嘞，那么高，还不容易？给，我办啥呗？这龙包皮呢？来，好吧？来，好吧，别。当街了，这边，那当街了，当街这边，白溜白溜出半年了，喏。给我把姑妈当街里十多姑妈吧。刚来的那当个好难吗？这个我先听先喝，他吃不到的呀。这个我当个的刚来的那好难吗？刚嘛那阿伯难好吧？难好吧？
เออตางเงินเลยนัทพ่อเชียร์เราไปตัวว่าพี่เราแล้วหกพี่ตัวเนาะเราไปมาไล่ลาแบบนี้เนาะแต่หกบ่เสร็จมาสักตัวมาบ่เปล่าก้องไล่เนาะมีจีนจ้องจ้าตัวมาเอาไม่เห็นเนาะนัทจีอะไรตะเกียวหกจ้ามาแต่เอาบ่าเลยอย่าสู้อาปีนี่หกเก ไอ้กุยกุยนี่จะถึงไหมใช่หรอแล้วกุยกุยนี่จะถึงไหมใช่หรอตั้งเงินไปแล้ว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 ตั้งเงินไปแล้
Kê ngà bài xe mẹ tá nghe sát tố mẹ bá. Còn bài nó tá nghe lì. Hông, trang bá. Kê tá nghe rô sát tố mẹ, ngà bài nó xe mẹ bá nó. Bài xe phía chăm lê rô, chứa đều nó đi. Mẹ nì thai thì kêu yế chú bài. Còn bài nó ngà bài. Cô bà nó trang hông bá. Tá nghe lì xa bài cháu bí yô, còn bài lê ngà bài xe bí yô. Amma trapu ro han da tha no cha ho ke ngapai sa be ta long pao be mi no 11 ho ba ngapai ye sa be ka ro ta long mi ta long pao la no 11 ho ba kaung lai de no ta nge ho 11 ma sa be first ball yai mi me le second long pian tin mi yo ngapai ro Mặt trăng quý yêu đó hắn tát hai nó tang lì. Ho, a lê bama tang a sato mát, nga bay sata mát. Kê tang a sabi gara, we wab yam, you know, a lê bama, ho ba. Nga bay nai mát hên hê, quý mập yoda gnu tara, quê u sáng tiêm, you know. Hello, the tang a tamesa lama yara, you know. Kao ma nó tang a pan nát, you know, a lê bama. Ho ba, ho, lê ba ba. Kê tang lê tay ao ba. Tang lê la. Do do. A bay nè, đi bay đâm mưu. Do do. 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 Do kê ta nghe lý sát tông mà ngập bài sát trăm mấy bá mi hoa bi mi bia mi kê lê bá hô bá ta nghe lý mi mê lê xin xe khó lại đây nè mà rô mà giáo hù bia nó thì kêu xây lô nè lê bà mê phía bà rô lê bá hô bá ngà bài sát tâm mắt tăng nghe sát tố mắt mi vi mi bia mi kê sen cho tòa phía đây đòi tuê hô phía đòi nó ngà bài ấm mắt lại lại nó ạ cú sơ nó tuê hô bá ní ká sông ngà bài nó phía áp bê lại bì nó tăng nghe sao ít xíu vào mà lỡ này tăng cái gì, hôm cái quỷ nó tụi nó mà lỡ bảo vậy, đi đâu rồi chạy, lúc này số lại tiếp này, miền miền sản sản mấy toa lại bùng ra nữa, tuế hậu phía tuổi nó, mà cái đó nãy hậu cái này lại là, cứ nói tuế hậu phía tuổi bà bi, nó lúc phải đi sắp xếp chạm lại, chú ý xem nó mà là, tăng cái lỡ này, tuế hậu bá. Kê ngà bài sân nà mát tá nghe sát tố mát bà bẹc. Kê tá nghe phong hoa phía đất rồi lạ ô bẹn xin dọa bài bẹn nó. Tá nghe lì rồi tá kê ô mì bì mê lê. Xây lỗ dọn nè bâu lại đà phía đất rồi bài nè chá rõ nè nhì quả nó.
ตางเงยจ่าเลยอืมแกละออเปลี่ยนซินตัวไปพี่เนาะงะป้ายซ้าไปบ่าวละออบ่าละออแกละออรอเปลี่ยนซินไว้เนาะบลูรีซับผิดจําเลยเราดูๆส่องจิมเนาะละออตางเงยเลซ้าไปก้องมาเนาะงะป้ายละออตางเกลีต้ายออกบ่าเนาะละออบ่าไปไปตางเกลีไปออกนี่ดูเนาะขณะนี้ต้ายออกตองน่ะบ่าตบกว่าเฮาเก็บบ่กูเนาะด่าတော့ส่องจี้อ่ะมาเนาะကဲငပိုင်ရောတာငယ်ပြည့်စုံရောညာခြေတော်နဲ့ခံလိုက်တာပြန်ပါလာဖြစ်တဲ့အတွက်ငပိုင်တမတ်တက်ပါပြီ11တန်းပါတိုင်းကနေအပင်းနေတယ်ဟုတ်ကဲ့ပါကိုကြီးနော်11တန်းပါเนาะတကယ်ကိုရှင်းပွဲရတော့ပြင်ဆလတ်ဆန်တယ်เนาะတကယ်ကိုအမှတ်ပြတ်နဲ့တာငယ်လေးတာနေပြီမဲ့လေကောင်းလုံးပါเนาะလက်11မှာကဲတန်းငယ်10မှတ်ငပိုင်17မှတ်ပါ10မှတ်17မှတ်ပါဗျာဂျူးပြန်စဉ်းစားပါကြည့်ကဲတန်းငယ်လေးစားပြီးပိုက်တိုးတယ်เนาะ11တန်းပါမလေးကနေအပီးနေဟုတ်ကဲ့ကိုကြီးကောင်းပါเนาะတန်းငယ်11တန်းပါ11တန်းပါတာငယ်စပစ်တရတော့တိတ်မကလိဘူးပြန်နော်ငပိုင်းစပစ်တရပဲကလိပြီးတော့ထောက်ချောက်အမှတ်တက်လာနော်အဲ့လိုပုံစံမျိုးပါလာပြီပါလာပြီကောင်းပါနော်ငပိုင်း11တန်းပါကြောင်ပေါ်မှာလာတယ်မဟုတ်ပါဘူးတောင်းကူမှာပါဗျပုံမှန်လေးပါ11တန်းပါဒီပဲကြီးကောင်းလိုက်တယ်เนาะตาငယ်တကယ်ဟိုနောက်စီးရနေရှင်းကိုခေါ်ပြီးတော့ပုတ်သွားကောင်းလုံးเนาะအတန်း11ပါကဲတိုင်းအောင်ပါတာငယ်လေးเนาะตาငယ်10မှတ်ငပိုင်း17မှတ်ပါဗျာเนาะဂျူးပြန်စဉ်းစားပါပြီตาငယ်ကောင်းတယ်ငပိုင်းတပါရှိတယ်ဟုတ်ကဲ့ကိုကြီးเนาะကိုစီရမူကြီးဒါရီကတော့သူတို့လည်းနိုင်မဲ့ထင်းလို့ခတ်ကြတာပဲเนาะအဲ့လိုပုံစံမျိုးကြီးကောင်းနေပွဲကဲတားငယ်လေးစပစ်တားငယ်လေးဆယ်မှတ်ငပိုင်း17မှတ်ပါလဲရင်ဖြစ်ပြီကောင်းပါเนาะငပိုင်း11တန်းပါအဲ့ဒီ time တော့ဟုတ်ကဲ့မသွားသေးပါဘူးဗျ။ဟုတ်ပါငါတို့ရငါမလို့ဒီပြ။ဝယ်နေပါပဲ။ဟုတ်ကဲ့။ဟုတ်ကဲ့ပါကိုကြီး။မိပြီငပိုင်။မိပြန်မိတားငယ်။ကဲတန်း11မှာငပိုင်မိပဲလေ။အဆုံးသက်မှာတော့မပြတ်သားဖြစ်တဲ့အတွက်အမှတ်တမဲ့အခွင့်ရေတော့ဆုံးချုံသွားတယ်ဗျာငပိုင်။အပိုင်းစားပစ်ပါတားငယ်လေးစားပစ်ပါဗျာအပိုင်းနဲ့ခတ်တဲ့မုံကငါထက်တော့ပဲရောက်သွားလိမ့်ဗျာအကိုကြီးကျွန်တော်နဲ့လည်းအဆက်အသွယ်မရှိဘူးဗျာနော်အကြောင်းမို့လို့မြောင်းတဲ့တယ်ဘာဒီကအပိနေဆရာလေးဗျာဥစောကြီးမနောက်ပါနဲ့ဗျာဥစောကြီးအပိုင်းဘက်ကဘီဂျီဆွဲလို့ရလားအကိုကြီးပွဲကပြီးတော့မယ်စက်တမတ်စင်မဲ့ဂျူးလည်းစင်ပြီးသားပြီနော်မရတော့ဘူးကြီးပါနေပါဘာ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 
လေဗန်တန်တန်လေဗန်ပါအပိုင်းစားပြီးနည်းနည်းလေးဝေးဝါးရနော်ကဲတာငယ်စားပြီးကလည်းဝေးဝါးပဲနော်ဒီလိုထိုးကတော့တာငယ်လေးအားနေတယ်လို့ငပိုင်းလည်းမကောင်းပါဘူးနော်အဲ့လောက်ကြီးတန်လေဗန်ပါဟုတ်ကဲ့ကိုကြီးကျွန်တော်နဲ့လည်းဆက်တော့မရှိလို့ပါနော်ကဲတာငယ်လေးစားပြီးတလုံးစပပြီနော်အလဲပန်းအော်ဖြစ်သွားပါပြီနော်ဟုတ်ပါဘူးတာငယ်လေးရဲ့စားပြီးကတော့တလုံးကလီပါဖြစ်တဲ့အတွက်အလဲပန်းအော်ဖြစ်သွားပါပြီနော်ဒီကွဲစင်ကတော့တကယ်ကိုဇက်သိန်းခန်းတီးချီကောင်းမဲ့အနေထားမျိုးပဲနော်မကလည်းသူကြော်တက်လိုက်ကိုကြော်တက်လိုက်နဲ့တဖန်ပြန်ညှိလိုက်နဲ့ကဲ11 on ပွဲပြန်စရပြမဟုတ်ကနေလို့မိပြီမိပြီမဲ့လဲစင်ထွက်သွားတယ်เนาะ11 on ကြက်ဖက်ကွာသွားတယ်ဟုတ်ကဲ့ကိုကြီးဆရာကြီးလည်းကောင်းတယ်အမေကောင်းပါเนาะတားငယ်လေး11 on ပါတဘာကွာမဲ့လဲတားငယ်လေးလဲအိုင်ဒီရှုံးပြီလို့ပြောလို့မရသေးဘူးပြန်တော့ဘာလို့လဲဆိုတော့အမှတ်ကလည်း11 all လေနော်ဟောကြီးလေးကဲတာငယ်ရိုးထိုးတစ်လုံးပေါဝါဖြစ်တဲ့တွဲ11ဖြစ်သွားပါပြန်နော်တာငယ်လေးရိုးထိုးကလည်းမဝင်လဲမဝင်ပြဝင်လဲတမတ်ဆိုသလိုဖြစ်လာပြန်နော်တွဲ11ပါတွဲ11ပါကဲတာငယ်လေးစားပြီးပိုက်ထိုးရနော် 11တွဲပါကဲငပိုင်း17မှတ်တားငယ်လေး12မှတ်ပါဗျအမေငပိုင်းရဲ့နေလို့11တွဲတွဲ11ပါကဲတားငယ်တိုင်းအောင်ပါနော်တားငယ်လေးကတော့တိုင်းအောင်အချိန်မများခွာတော့တမျိုးမထင်ပါနဲ့နော်သူတကယ်ကိုဘိုင်းအောင်နေလို့ပါတဲ့နော်ပါဘူးပါဘူးဒါကျွန်တော်မညာပါဘူးเนาะမှာတောင်းကြီးပိုက်တော်တော်ကြီးအောင့်နေတယ်ဒီခေတ်ကြောက်ကြောက်ရဲ့ဆင်းရဲလာနေတာဆက်ပါတော့ရေစင်းပြီးပါပြီဒီပြောင်းပြောင်းဖြစ်ပါတယ်ရေစင်းနေထူးပြုတောင်ကမျိုးရဲ့တောင်ခရိုင်ဒါတာလားဟောကပြာဟောကဟာဒါကြီးရဲ့ချက်ချက်အာမာရဲတောင်ကငပိုင်နဲ့ယူရုံကိုခတ်ပါတယ်เนาะခတ်ပါခတ်ပါယူတို့ဆိုချမှာငါပိုက်မေးကြည့်အောင်မနော်တောင်ကလေးယူတို့ဆိုကဲပွဲပြန်စပါပြီတားငယ်လေးစပဲတွဲ11ပါကောင်းပါနော်11တွဲပါတားငယ်လေးကောင်းပြီမဲ့စိတ်လောနေရေဟုတ်ကဲ့ကိုလင်းစော်ကြီးဒါတော့လူငယ်တဘာဝဖြစ်တတ်ပါရောဒါလေးကတော့ဒီပွဲစဉ်ရှုံးနေတိုင်းသူ့ပွဲစဉ်သူပြန်ကြည့်တော့ဒါသူပြင်ဆင်တင်တာတော့ပြင်ဆင်ပါဖို့ပါနော်ဟောရကြီးလေးစပါရကြီးနေယူတော့တွဲ11ပါတားငယ်လေး12မှတ်ငပိုင်း17မှတ်ပါဗျဒေခွင်းလေးကိုတောင်ကူတောင်ကူမျိုးပါပါနော်နှစ်ရက်ကွက်တေးစာခင်းဦးငါးလန်းပါရှင်းကွမှာပါဗျာနော်ကဲတားငယ်လေးစာပေကတော့ပိုက်တိုးဗျာနော် 11 တွဲပါကဲငပိုင်းတိုင်းအောင်ပါငပိုင်းတောင်ကဲငပိုင်းတောင်းကဲငါပိတ်စေပါဆိုတာမသိကဲ11တွဲငပိုင်းစားပဲငရဲ့ကြည့်နေပါမလို့တော့ကောင်းပါနော်တွဲ11ပါတားငယ်လေးလည်းချင်းခေါ်လေးကတကယ်ကိုကောင်းတယ်ဗျနော်ကဲတားငယ်စားပဲပါကဲတားငယ်စားပဲကတော့ဝေးဝါးပဲဗျနော်11တွဲပါကဲ။ဘာကြီးလေ။လက်ကြည့်နေနေမလုံးပါ။ကောင်းလိုက်တဲ့နှစ်ထပ်ပြန်တော့တကယ်ဟာ။အားပါတယ်နော်။တာငယ်ရဲ့နှစ်ထပ်တည်းကတော့တွဲ11ပါဗျ။ကိုလိုင်းကိုမရဘူး။အေး။ကောင်းလိုက်တယ်နော်။ငပိုင်အတူလေးကိုပြစ်သွားနော်။11တွဲပါ။ဒါလည်းဂျူးစင်းလာပြီနော်။နောက်ထပ်ဂျူးတွေမရှိတော့ပါဘူး။ဒါလုံးဝအမားခံလို့မရတဲ့စက်ကွင်းလေးကိုရောက်နေပြီနော်။ကဲငပိုင်းရဲ့စာပေကတော့တလုံးပေါဝါဖြစ်တဲ့အတွက်တွဲအောဖြစ်သွားပါပြန်နော်
တကယ်ရိုးထိုးတွေကတော့တားငယ်လေးကလည်းပေါက်လိုက်ငပိုင်လည်းပေါက်လိုက်ဆိုတော့အခုဆိုတော့ဆက်နံပါတ်2ပါပါပြီနော်တွဲဩပါတွဲဩပါဗျာနော်တားငယ်လေးစပက်ဆက်နံပါတ်ဆက်နံပါတ်ပါကဲတားငယ်စပက်ကတော့ပိုက်ချိုးဗျာနော်တွဲဩပါเสียก่อนเลยเอาอีกเลยต้วยอ้อบาเปียเฉยไม้เนี่ยส่วนเนาะตางแกยูทูส่วนไม่เหลวอูเลยเนาะตางแกเลยไม่ไหนมาอูเปียเฉยไม้เนี่ยจะรอยูทูก้าวไว้เนาะตัดชิ้นตูตะลงโกตะลงส่วนมาซาเปกะสกาเปียวว่าเดเฉยไม้เนี่ยไม่เหลวบ่าวเออจะว่าไงมีวาบีตะจีเลยကဲဟုတ်တွဲဖြစ်သွားပါပြီနော်တားငယ်လေးတမတ်တက်သွားပါပြီဟုတ်တွဲပါအမှန်ဟုတ်တယ်ကိုကျော်လုံးပြီးရတာလိုက်ကောင်းပါဘူးလက်နဲ့လိုက်ကောင်းပါရမယ်ဟုတ်တွဲဖြစ်သွားပြီနော်တားငယ်တမတ်တက်သွားပါပြီကဲတားငယ်စားပေးကတော့တိုင်ထိပ်သွားတယ်ဗျနော်တွဲဟုတ်ပါဟုတ်ပါကဲတားငယ်တိုင်ရောက်ပါနော်တွဲဟုတ်ပါနော်အပွဲလည်းပြီးဖို့นี่กะเลเลกะซาตะมาเนี่ยแหละตะเกโกตะหลงจะเลเลဖြစ်နေတယ်เนาะตางเงินเลยก็วันๆด่าตู้เยเมจาไม่ဟုတ်ป่าวเนาะตู้งะป่ายโซ่เนี่ยตู้วันๆเมจาတော့ไม่ဟုတ်ป่าวตู้แลคัดจี้ด่าบ่เนาะอะบုံนี่แกงะป่าย12มัดตางเงินเลย13มัดบ่ะเปียเอ้ยบ่าแกงปายเยซาเปกก็ตะลงปอกวาผิดด้วยหุบอ้อผิดตัวบาบีหุบอ้อบาแกงปายซาเปกก็ไป6ปีตะลงปอกวาผิดด้วยปวยหุบผิดตัวอีเปียเนาะตะเกโกเปียนสลัดสั่นมาเนาะซาเปกเนี่ยก็ตะเกโกก้าวหมดล้นน่ะเนาะแกปวยหุบบาบาลงบาลงบาลงนี่ล่ะนี่ดันนี่เลยမင်းလာပါแกတကယ်ကိုကံကောင်းတယ်လို့ပြောမယ်เนาะတားငယ်လေးပြီးစီကိုတားငယ်လေးမိွားတယ်เนาะတကယ်ကိုအော်ဘုကောင်းလို့နေလို့တော့ကျွန်တော်ပြောချင်တယ်เนาะတကယ်ကိုငပိုင်ဖြစ်လိုက်တယ်လို့ပြီးွားပြီအောင်မေးရเนาะတားငယ်လေး6တောင်းနဲ့ခံမိွားတယ်เนาะแกဟုတ်ပွိုင်ပါအားယူတားငယ်ဟိုမှာလေးကိုထိုးနေတယ်14မှတ်ဂိမ်းမို့แกတားငယ်13မှတ်ငပိုင်14မှတ်ပါเนาะဂျူလည်းမရှိတော့ပါဘူးဗျာဟုတ်ပွိုင်ပွိုင်ဟုတ်ကဲငပိုင်14မှတ်တားငယ်လေး13မှတ်ပါဗျငပိုင်စားပြီကလည်းပိုက်ထောက်ပြီဆိုတော့တလုံးကောင်းသွားတယ်เนาะတကယ်ကိုတော်တော်ကောင်းတယ်เนาะပွိုင်ဟုတ်ဟုတ်ပွိုင်ပါကဲတားငယ်လေးစားပြီပါဟုတ်ပွိုင်ပါစားပြီကတော့အရေးကြီးခန်းနေရောက်နေเนาะဒီပွဲစဉ်ကြီးကเออตางเงยซาเปกก็เลยต่ายมั้ยโตเลยเนาะป่วยหุบป่ะตางเงยซาเปกตลอดอเป็ดซีเนี่ยเลยเนาะงปายก็จะรออเป็ดซีเน่เลยไอ้ปုံเนี่ยกว่าไปแกป่วยหุบป่ะงปายซาเปกป่ะเสร็จนี่ดิหุบป่วยป่ะอ๋อนี่ก็แล้วก็วินก็เลยဟုတ်ပါဘူးဓမ္မကြီးလေးမိပါပြီဓမ္မတူအေးလိုက်လိုက်တော့ပါပဲကဲပွိုင်အောဆိုတဲ့နေထောက်တော့ရောက်သွားပြီဗျာနော်တကယ်ကိုမျက်လုံးပြူမျက်စံပြူနဲ့နောက်ဆုံးမှတ်ကိုတော့ဝါဝင်တယ်ဗျာတာငယ်လေးစားပစ်နဲ့ပဲအဆုံးတက်သွားမလားငါပိုင်းပဲစားပစ်ပြင်ရပြီးတော့သူရဲ့စားပစ်တွေနဲ့ပဲအနိုင်ယူသွားမလားဆိုတော့ကတော့ကျွန်တော်တို့ရင်တမမနဲ့စောင့်ကြည့်ရတော့နော်ကဲပွိုင်အောပါဗျာနော်ก็ไปฮะขณะนี่บ่าวนะเนาะขณะอนาตองนะเนาะแกป่วยโอบาบีแกมีแม้ละสินถั่วตัวเนาะป่วยโอบาแกตายออกบาเนาะงะป่ายนายมาบาโอเคกูยป่วยโอซอกูยเปล่าไม่อยากเนาะบาละซองะป่ายซาไปปอกวาแล้วงะป่ายนายมาเนาะดิบักก็ตะเกลุซาไปเปลี่ยนให้แค่ลุปอกแค่ลุชินแลนายก้องนายเนี่ยเนาะอะกูกวายอ้อยหมูเลยวะเนาะ
ယ်ငပိုင်း14မှတ်တားငယ်လေး14မှတ်ပါအမှတ်ကတော့တကယ်ကိုဖြစ်တောင်ဖြစ်ခဲတွေပါနော် Friday နဲ့ပွဲဘယ်နေ့လဲဆရာလေးမသိသေးဘူးကိုရေနော်ကျွန်တော်တို့တေးချာကျွန်တော်ပိုစတာတင်ပြီးပါပါနော်ဘယ်နေ့ဘယ်ရက်ဘယ်ကြေးလဲဆိုတာအပုံစံမျိုးကျွန်တော်မသေးချာသေးတော့ကျွန်တော်ပြောခွင့်မရှိဘူးနော်ကိုဖြစ်တော့ဖြစ်မှာပါနော်ဘယ်နေ့ဘယ်ရက်ဘယ်ကြေးလဲအပုံကဲငပိုင်းစာပေ point over ဒီစေဝကြီးလေဒါပြီပေါ်ပါတော့ကဲတားငယ်ပေါင်းဝဖြစ်တဲ့အတွက်15မှ14မှနဲ့ပြီးဆုံးသွားပြန်နော်ငပိုင်းတော့အနိုင်ရရှိသွားပြန်နော်တကယ်ကိုတားငယ်လေးလည်းပေါင်းခဲ့ကြပါနော်တကယ်ကိုအဆုံးတက်မှာတော့ပိုင်နယ်6တောင်းနဲ့ညှိသွားတယ်နော်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဗျာနော်လိုင်းပေါ်ကကြည့်ရှုကြတဲ့ဝါသနာရှင်ညီကိုလည်းဒီဝမ်းဝမ်းပွဲကောင်းလေးတို့ကြည့်ရှုခဲ့ရတော့ခြေနဲ့နှစ်သက်ကြမယ်လို့ထင်ပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ကဲအားလုံးပဲကျေးဇူးပါเนาะတောင်ခဲတော့ဆက်ခိုင်းရယ်เนาะတောင်ခဲရူးရူးမပိုင်နဲ့ဝမ်းဝမ်းခတ်ချင်တယ်ပွဲတော့ဖြစ်မဖြစ်တော့မသိဘူးလာเนาะအားလုံးပဲတောင်ခဲရှုံးတယ်လည်းမရမမတ်သေးဘူးလားအဲမဟုတ်ရူးရူးထိုးလေပဲကွเนาะတိတ်တော့မပြောဘူးပိုင်ကတပတ်ပါချက်တပတ်ချက်ခွတ်တယ်မဟုတ်ပြငါပိုင်လဲလွတ်လွတ်နိုင်တာတော့မဟုတ်ကိုယ်လည်းမြင်တွေ့တယ်နော် point all to မှနိုင်သွားတော့နော်အပုံလည်းနော်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဗျာနော်ကဲလိုက်လေးခြောက်ခွင့်ပြုပါနော်ပွဲကောင်းလို့ကျွန်တော်ထပ်မံတင်ဆက်ပေးပါမယ်ဟေးဟေးကလာလေးတောင်ကဲငါပိုင်ဝမ်းဝမ်းခက်ချင်တယ်ယူလို့ပြောလိုက်မင်းပြောပြီးလားလောက်ခမ71လားတသိန်းတသောင်းလောက်ပဲခတ်ပါလေနော်မေးကြည့်နော်ပြန်ပြောပြောအပွင့်တော့ကိုယ်ကလည်းကြာပြန်လာပြီးကြောက်လိုက်တာလို့ပေါင်းတဲ့အရေးကြီးလုံးနဲ့လာပြီးကြောက်တာ။ဘယ်လိုလုပ်လို့ကြိုက်လဲ။ဘောလည်းသူ့ကိုပေါ်ပါကြ။လာပြီးတော့ပြီးလားသွားပြီးလားသွားပြီးလား။ကိုယ်ကလည်းကြာပြန်လာပြီးကြောက်လိုက်တာ။လာပြီးကြောက်တာ။မပိုင်နဲ့ဖွင့်တော့ပွဲတယ်။ဖွင့်တော့ပွဲတယ်။လာပြီးကြောက်တာ။ပိုင်ငါးပြီးကြောက်။ဖွင့်တော့ပွဲဆော့နေတယ်ပြောကြည့်လိုက်လေ။ဘယ်အောင်လဲကမ်းဘူးတော့ကြည့်တယ်။အေးဘေးဘေးကဲကျွန်တော်တို့ရဲ့အချစ်တော်ကစားသမားကြီးလာပြီဗျာနော်ကျွန်တော်တို့ကျိုးကုန်းကစားသမားကြီးနိုင်ဝင်းကြွလာပြန်နော်ဟိုဘေးလက်ကူလိုက်ဖြစ်လာပြန်နောက်ပွဲတော့အဲပိုက်၅ပဲ၆နဲ့တောင်းခဲ့တော့အခွင့်စာပေအခွင့်ခတ်မယ်လို့ပြောတယ်ဗျာငါပိုက်ငါပိုင်ကတော့မခတ်ဘူးလို့ပြောတယ်ဗျာအပေါ်မှာပိုက်၅ပဲ၁၀မှာခတ်မှာယူရိုတပွဲလည်းမတောင်းခဲ့ထွက်တော့ချမှာပဲနော်ပိုက်၅ပဲ၁၀မှာပြုတ်လာတယ်ရအဖွဲ့ဗီဒီယိုကငါးဘေးငါးဘေးရှောက်မှဖြစ်မှာနော်ငါးဘေးရှောက်ဆုံးတောင်းခဲ့ခတ်မှာပါနော်ပိုင်ငါးဘေးရှောက်ဆုံးအာဒီဘေးကငါးဘေးငါးဘေးကြောဘောသူကကြောက်ကြတယ်ကဲအားလုံးပဲကျေးဇူးပါနော်နောက်တစ်ပွဲဖြစ်လို့ရှိရင်တော့ကျွန်တော်ထပ်မံတင်ဆက်ပေးပါမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်နော်ဝေးရတယ်မှာကလေးရလည်းဖြစ်တော့ဖြစ်နေနော်တူတူကဲအားလုံးပဲကောင်းကောင်းတို့ပွဲလည်းရှိမှာနော်ကောင်းကောင်းတို့လည်းရောက်နေရောနော်ဟုတ်မပိုင်မစော့ရေးဘူးလေသူ့ကြိုက်မှစော့တာဟုတ်ကဲ့ပါကိုကြီးနော်ဒါကလည်းချေးတွေပါဖြစ်တဲ့အတွက်သူတို့ကြိုက်မှစော့မှာနော်နှစ်ဖက်ဒါတောင်ခက်ဘက်ကလက်တောင်မို့ငပိုင်ဘက်ကလက်တောင်မို့သူတို့လည်းကြိုက်မှစော့ကြမှာပဲနော်အပေါ်ဟုတ်တော့ခုတာဝေချေးပါလေနော်ကဲအားလုံးပဲကျေးဇူးပါဗျာနော်လိုက်လေးရှားခွင့်ပြပါဦးနောက်ထပ်ပွဲကောင်းတို့ရှိလို့ကျွန်တော်ထပ်မံတင်ဆက်ပေးပါမယ်နော်ကျွန်တော်ရဲ့ပေးကိုပွဲကောင်းကောင်းမကောင်းကောင်းအများတော်ဝင်ရချီချူပေးခဲ့ကြတဲ့ဝါသနာရှင်ကြီးကိုအားလုံးကျေးဇူးတင်ပါတယ်ဗျာနော်